Praise the Lord. ဖျားခင်ကျေးဇူးတော်ချီးမွမ်းပါတယ်။ online ကခွန်အားယူနေတဲ့မိဘညီကိုမောင်နှမများခဏလေးဆုတောင်းရအောင်။အဖနာမတော်ချီးမြောက်ပါတယ်။ကိုရောကိုကျေးဇူးတင်တဲ့နှုတ်ကပတ်တော်နဲ့ခွန်အားယူဖို့တန်ရှင်သောဝိညာဉ်တော်မာစားပါ။အရောက်တိုင်းရဲ့တက်တာတွေမှာခွန်အားတစုံတစ်ခုကိုဖြစ်စေပါ။သခင်ယေရှုနာမ၌ဆုတောင်းပြီးအနံ့ပါတယ်ဖဖျား။အာမင်။အာမင်။ဒီနေ့ကျွန်တော်အနေနဲ့အားပေးခြင်းတဲ့အရာကဘဝတက်တာတွေမှာအခက်အခဲပြဿနာဆိုတာကြုံရတတ်ပါတယ်။ဟာငါဖယားသခင်နဲ့အသက်ရှင်တာအခက်ခဲမကြုံရဘူးလို့တချို့လူတွေထင်ကောင်းထင်မယ်ဒါမှကျွန်တော်ပြောပြမယ်ဖယားနဲ့ဘလောက်ပဲအသက်ရှင်ပါစေအခက်ခဲဆိုတာကြုံလာတတ်တယ်အဲ့လိုကြုံလာရင်ဘယ်လိုလုပ်မလဲဖယားနဲ့သွားနေတာလေဖယားကိုယုံတယ်လေဖယားစကားနားထောင်တယ်လေဒါမှပြဿနာတက်ပြီဘယ်လိုလုပ်မလဲမှတ်ထားလိုက်ပါအဲ့ဒီပြဿနာကျွန်တော်တို့အတွက်ဆုံးရှုံးဖို့မဟုတ်တာဝေးကောင်းကြီးခံစားဖို့အာမင်ဖယားသခင်လူတွေဖယားနဲ့အသက်ရှင်ရင်းနဲ့ကြုံတဲ့ပြဿနာတွေကျွန်တော်ဒီနေ့ဝင်ခမ်းရာဇဝင်ချုပ်ဒုတိယဆောင်အခန်းကြီး20ရဲ့အဖြစ်အပျက်ကိုကျွန်တော်ပြောမယ်ယောရှဖတ်ဆိုတဲ့ဘရင်ရှိတယ်သူကယူရတွေရဲ့ဘရင်ဖြစ်တယ်ဖယားသခင်ကိုယုံကြည်ကိုးစားတော်သူဖြစ်တယ်တခါအဲ့ဒီယူရတိုင်းပြည်မှာယောရှဖတ်ဆိုတဲ့ဘရင်ကဖယားကိုယုံနဲ့ကိုးစားတယ်ဖယားနဲ့အသက်ရှင်တယ်တရက်ကြတော့အဲ့ဒီယောရှဖတ်တို့ကိုစစ်တိုက်ဖို့ရန်သူ3မျိုးခြိတက်လာရာဇဝင်ကျောက်ဒုတိယဆောင်အခန်းကြီး20အပိုက်ငယ်1ကျွန်တော်ဖတ်မယ်ထိုနောက်မှာမောဘအမျိုးသားနှင့်အာမုန်အမျိုးသားတို့သည်အေဒုံအမျိုးသားအချို့နှင့်တကွယောရှဖတ်ကိုစစ်တိုက်မိဟုခြိလာကြ၏ယောရှဖတ်တို့အဖွဲ့ကိုမောဘအာမုန်နှင့်အေဒုံလူတချို့စစ်တိုက်ဖို့ခြိတက်လာတယ်ဟာယောရှဖတ်ဘယ်လိုလုပ်မလဲယောရှဖတ်အရန်ပဲလန့်သွားတယ်ဟာဒုက္ခပဲမောဘတကယ်ရက်စက်တဲ့အမျိုးတော်အာမုတ်ကြံတန်တဲ့အမျိုးလုံးဝလူကိုမတနာဘူးရက်ရက်ဆက်ဆက်ဖြက်စီးတတ်တဲ့အမျိုးအဲ့ဒီအမျိုးတွေဟာယောရှဖတ်တို့အဖွဲ့ကိုစစ်တိုက်ဖို့ခြိတက်လာတယ်အင်းအားချင်းရှင်လိုက်ရင်ယောရှဖတ်တို့ကအင်းအားနည်းတယ်မောဘအာမုတ်ကအင်းအားများတယ်အင်းအားတောင့်တယ်ဘလို့လုံနိုင်ပါလေယောရှဖတ်တို့ဒုက္ခရောက်ပြီးကြောက်ပြီးအားလုံးသူတို့ကြောညာတဲ့တိုင်းပြည်မှာအစာရှောင်ရနေရက်တွေအချိန်တွေကြီးညာပြီးမှအယောက်တိုင်းဖယားကိုဆူတောင်းကြတယ်ဖယားကိုပြောတယ်ကိုတော့ကျွန်တော်တို့ဘိုးဘေးတွေကိုကိုတော့ပြောခဲ့တယ်လေကျွန်တော်တို့အမျိုးကိုကြည့်ရှုမယ်ဆိုကျွန်တော်တို့အမျိုးကိုကိုတော့ဂယုဆိုင်မယ်ဆိုကျွန်တော်တို့ကိုအောင်မြင်ခြင်းပေးမယ်ဆိုအခုဘလို့ဖြစ်တာလေကျွန်တော်အခုဒုက္ခရောက်တော့မယ်ရန်သူတွေခြိတက်လာပြီကျွန်တော်တို့ဘယ်လိုလုပ်မလဲဖယားသခင်မဆပါဖယားကြီးကျေးဇူးပြုပါသူတို့ဖယားသခင်ရှေ့မှာဆူတောင်းနေဖယားသခင်ရဲ့မျက်နာတော်ကိုရှာတယ်အဲ့လိုဆူတောင်းနေရင်ဖယားသခင်ရဲ့ဂတိတော်တွေကိုဆွဲကင်ပြီးပြောနေရင်ねသူတို့လူစုထဲမှာဖယားကတစုံတယောက်ကိုတွတ်ထိပ်ပြီးစကားပြောတယ်ဖယားဘာပြောသလဲဆိုလို့ရှိရင်အခန်းကြီး20အပိုက်ငယ်14ကျွန်တော်ဖတ်ပါမယ်โทกะปริตอเล၌ရှိသောเลวีအမျိုးသားအာသတ်အနွယ်မတ်တနိယေယေလဘေနာယဇာခရီတို့မှစင်သက်သောယဟာဇေလအပေါ်တို့ထာဝရဘုရား၏ဝိညာဉ်တော်သည်တက်ရောက်၍ဘုရားသခင်ဝိညာဉ်တော်ကသူတို့လူစုတွေကနေတယောက်ပေါ်မှာတက်ရောက်လာတယ်တက်ရောက်ပြီးဘုရားသခင်ဘာစကားပြောသလဲဆိုအပိုက်ငယ်15အဲ့ဒီမှာဒီလိုရေးပါတယ်ထိုသူကယောရှဖတ်မင်းကြီးယူဒာပြည်သူယေရုရှလင်မြို့သားအပေါင်းတို့နားထောင်ကြလော့ထာဝရဘုရားမိတ်တော်မူသည်ကထိုအလုံးအရင်ကြီးကြောင့်မကြောက်ကြနှင့်စိတ်မပြတ်ကြနှင့်စစ်မှုသည်တင်တို့တာမဟုတ်ဖယားသခင်တာဖြစ်ဟာလေလုယာဖယားစကားပြောပြီးအဲ့တယောက်အဖြစ်စစ်မှုသည်တင်တို့တာမဟုတ်ဖယားသခင်တာဖြစ်ဟေးစစ်တိုက်တဲ့အလုံးကမင်းတို့အလုံးမဟုတ်ဖယားသခင်အလုံးဘာမှမပူနဲ့စိတ်မပြတ်နဲ့ဖယားရှင်ရဝိညာဉ်တော်သူတို့ကိုစကားပြောပြီးဝိုးဟာလေလုယာသူတို့ခေါ်အားရဟာဖယားသခင်စစ်တိုက်ပေးလိုက်မယ်ငါတို့တိုက်ဆရာမလို့တော့ဘူးဒါဆိုငါတို့ဘာလုပ်ရမလဲဖယားသခင်ကဒီပြဿနာကိုဖြေရှင်းပေးမယ်ဒီရန်သူကိုဖယားသခင်ဖြေရှင်းပေးမယ်ဒါဆိုငါတို့ဘာလုပ်ရမလဲဟေးတခုပဲရှိတယ်ချီးမွမ်းရအောင်အာမင်ဖယားခင်ကိုကိုးကွယ်မယ်ဖယားခင်ကိုချီးမွမ်းမယ်ဘာလို့လဲတိုက်ဆရာမလို့တော့ဘူးလေဖယားသခင်တိုက်ပေးမယ်လေဒါဆိုငါတို့ဘာလုပ်ရမှာလဲဖယားကိုကိုးကွယ်မယ်ဖယားသခင်ကိုချီးမွမ်းမယ်ဒါပဲကြံတယ်မဟုတ်ဘူးလား
အဲ့ဒါနဲ့ပဲသူတို့အဲ့ဒီချိန်ကနေစပြီးကဲကဲအားလုံးလာကြဖယားကိုကိုးကွယ်ရအောင်ဖယားကိုကိုးကွယ်ကြပြီလဲပြောဖယားကိုချီးမွမ်းကြတယ်ဘလို့ချီးမွမ်းတယ်ထင်လဲကျွန်တော်ဖတ်ပြမယ်အပိုင်ငယ်19ဒီလိုရေးပါတယ်ဣသရေလအမျိုးကြီးဖယားသခင်ထာဝရဘုရားကိုကျေသောအတန်နဲ့ချီးမွမ်းခြင်းကရက်နေကြ යි ဟာလေလုယာဘာအတန်ကျေသောအတန်အာမင်ဖယားကိုချီးမွမ်းတာလေလူမာမာအတန်နဲ့မချီးမွမ်းနဲ့ဒါမှကြည့်ကျေတော့အတန်နဲ့ချီးမွမ်းမယ်အာမင်ခွန်အားယူနေတဲ့ညီကောင်မောင်မများအသက်ရှင်တဲ့ဖခင်ကိုချီးမွမ်းတာအတုပလိုက်ပို့တဲ့ရုပ်မျိုးနဲ့မလုံနဲ့ကျေတော့အတန်နဲ့ချီးမွမ်းမယ်ရွှင်လန်းစွာချီးမွမ်းမယ်အာမင်အခုသူတို့ချီးမွမ်းပြီစစ်နိုင်ပြီလားမနိုင်သေးပါဘူးတိုက်ပြီလားမတိုက်သေးပါဘူးဒါသူတို့ယုံတယ်စစ်တိုက်တဲ့အလုပ်ကဖခင်အလုပ်ဖခင်သခင်တိုက်ရင်မနိုင်တာရှိမလားဝေါသနာတယ်ထတ်တောင်အားဖြည့်လိုက်အောင်ရန်သူကိုပြောလိုက်မယ်ဒီဘက်ကတိုက်ပေးမဲ့လူကဘယ်သူလဲဖယားဖယားတိုက်ပင်အဲ့ဒီရန်သူတော်သနာတဲ့မဟုတ်ဘူးလားသေချာပေါက်နိုင်ပြီအဲ့တော့ကျွန်တော်တို့ဘာလို့ဖို့ပဲကြံလဲချင်းမွန်းဖို့ပဲကြံတာဗောဒါနဲ့တခါတည်းသူတို့ကျေသောတန်နဲ့ဖယားကိုချင်းမွန်းတော့တခါတည်းသူတို့ဖယားကိုချင်းမွန်းတဲ့အခါမှာဖယားကအံ့ဩပွဲမှုတွေလုပ်တော့ဒီကြမ်းပိုက်ကိုကြည့်ပါအပိုင်ငယ်22ထိုသူတို့သည်ချင်းမွန်းရသချင်းကိုစိုးစားပြုကြတော့ခါယူရပြီမှာတိုက်ရံတော့ငါလာတော့စီရာတောင်သားတို့ကိုအာမုံအမျိုးသားမောဘအမျိုးသားတို့တပတ်၌ထာဝရဘုရားချောင်းမြောင်းစေတော်မူသည်ဖြင့်အာမုံမျိုးသားမောဘအမျိုးသားတို့သည်အထီးခိုက်ခံရသောကြောင့်ချီးမွမ်းရာတခြင်းကိုစိုးစားပြုကြတော့ခါဖယားကင်ကိုစပြီးချီးမွမ်းလိုက်တာနဲ့ဝါနောက်တဲ့ရန်သူတစ်မျိုးထပ်ပေါ်လာတယ်။ဘာမျိုးလဲ?စိရာတောင်သား။အိုးစိရာတောင်သားမလွယ်ဘူးကျမ်းနဲ့နော်။ကျမ်းနဲ့စိရာတောင်သားတွေထွက်လာပြီးတကားတဲ့အာမုံအမျိုးမောဘအမျိုးတွေနဲ့အချင်းချင်းပြန်ချတာ။ယူရလူတွေကိုတိုက်ဖို့လာတဲ့အာမုံနဲ့မောဘအမျိုးရှိတယ်မဟုတ်လား။တစ်ဖက်ကတချင်းလဲစလဲဆိုရောစိရာတောင်သားပါထွက်လာရော။ထွက်လာပြီးမှကမောဘအာမုံကိုသူတို့ဝင်ချတာ။အချစ်ကြီးစော်တော့တာဟာတိုက်ရတိုက်ရတိုက်ရင်းနဲ့ဘသူနိုင်လဲနှစ်ဖက်စလုံးတည်တယ်ဟောကဘာမှာတိုက်ပွဲဆိုတာတစ်ဖက်နိုင်တယ်နော်တစ်ဖက်နိုင်တယ်တစ်ဖက်ရှုံးတယ်ဒါမဲ့ဒီတိုက်ပွဲကဘာလို့မဟုတ်ဘူးနှစ်ဖက်စလုံးရှုံးတာဖယားသခင်တိုက်ပေးလိုက်တာမဟုတ်ဘူးလားအဲ့တော့ယောရှုဘတ်တို့ဘာလုပ်ရလဲသိလားကဲဟောလူတဲ့သေကောင်းပြီတဲ့သေကောင်းပြီဆိုတော့သူတို့မှပါလာတဲ့ဟာလားစီးစိမ်ဥစ္စာတွေသူတို့စီမှာပါလာတဲ့ရိတ်ခါတွေအကုန်သွားသိမ်းတာယုံကြည်သူယောရှုဘအဖွဲ့ကဘာနဲ့ရတောင်ကြလဲ3ရက်ကြာတယ်အပိုင်ငယ်25မှာရေးထားတယ်3ရက်လုံးလုံးသိမ်းရတယ်အဲ့ဒီကောင်းကြီးတွေကောင်းကြီးတွေအဲ့တော့တစ်ဖက်မှာရှိတဲ့မောဘအာမုံစီရာတောင်သားသူတို့ကဘာလုပ်တာလဲလက်ဆောင်လာပေးတာ3ရက်တောင်တည်ယူရတယ်လက်ဆောင်ကောင်းကောင်းလာမပေးဘူးကြီးစံကောင်းကောင်းမမလာပေးရင်သူတို့ဘယ်သေးမလဲအခုကတိုက်ဖို့လာတာနောက်ဆုံးတော့သေပါသေသွားတယ်လက်ဆောင်တွေအလုံးဒီဘက်ကရသွားတယ်အာမင်ချစ်သောညီကိုမောင်နှမတဖက်မှာရှိတဲ့ယန်သူကလေဘလို့ပဲကျွန်တော်တို့ကိုလာတိုက်ပါစေမှတ်ထားပါဖယားရှင်ရဲ့မဆာချင်းပါလာရင်အဲ့ဒီယန်သူကလာတိုက်တယ်ဆိုရပေမဲ့သူ့မှာပါလာတဲ့အရာအလုံးကျွန်တော်တို့အတွက်ကောင်းကြီးဖြစ်တယ်ဟာလေလုယာဆိုတော့သူတို့ဘာလုပ်ရလဲချီးမွမ်းရတယ်ဒါကြောင့်ဒီနေ့အွန်လိုင်းကခေါင်းအားယူနေတဲ့မိဘညီကောင်မောင်နှမများကျွန်တော်အားပေးခြင်းနဲ့ဘဝအတ္တတဲမှာဘလောက်ပဲပြဿနာတွေရှိနေပါစေဘလောက်ပဲအန္တရာယ်တွေရှိနေပါစေကိုကိုသူများတွေကဘလောက်ပဲဒုက္ခပေးဖို့စဉ်းစားပြီးတော့လာနေပါစေသင်လောက်ရမယ့်လောက်ကတခုပဲဗါလဲဖခင်ကိုချီးမွမ်းပါအာမင်ချီးမွမ်းရတဲ့ချင်းကိုစိုးစားပြုကြတော့ခါဟုတ်တယ်မဟုတ်လားတခြင်းလဲစဆိုဘာဘသူပေါ်လာလဲစီရာတောင်းတော့ပေါ်လာပြီးမှအာမုံနဲ့မောဘကိုတီးထလိုက်တာနှစ်ဖက်စလုံးအားမြတော့နှစ်ဖက်စလုံးသေးတာပေါ့တစ်ဖက်ကအားကြီးနေရင်တော့အားနေတဲ့လူသေမယ်အားကြီးတဲ့လူနိုင်မယ်ဒါပေမဲ့ဖယားခင်တိတ်ကောင်းတဲ့နှစ်ဖက်စလုံးအားမြအောင်လုပ်ထားတာအဲ့တော့နှစ်ဖက်စလုံးဘာဖြစ်လဲသေကောင်ဟောသူတို့စီမှာပါလာတဲ့အရာတွေကဘသူအတွက်ဖြစ်သွားလဲယောရှဖတ်တို့အဖွဲအတွက်ဖြစ်သွားတာပေါ့မဟုတ်ဘူးလားအကောင်ကောင်းကြီးခံစားရတယ်ဘယ်နှစ်ရက်တည်ရလဲ3ရက်3ရက်လုံးလုံးတည်ရတယ်အဲ့ဒီကောင်းကြီးတွေကိုမှတ်ထားပါတချင်းဆိုထားလိုက်ပြီးသွားရင်ကောင်းကြီးတွေပြန်လိုက်သိမ့်မယ်အာမင်လောကစိတ်တမကြနဲ့ယန္တူကြောင့်စိတ်မပြတ်နဲ့
အခက်ခဲတွေကြောင့်ဝမ်းနေပြီးငိုမနေနဲ့ရှိတဲ့နေရာမှာမတည့်ရက်ရှိတဲ့နေရာမှာမတည့်ရက်ဖယားခင်ကောင်းမြတ်တဲ့အကြောင်းကိုစတဲ့ချီးမွှန်းချီးမွှန်းရသခြင်းကိုစူစမ်းပြုတော့ဖယားသခင်တင့်ကိုပြောနေတာကတင်ချီးမွှန်းပါအဲ့ဒီရန်သူတွေကသူတိုက်ပေးမှာအဲ့ဒီပြဿနာကသူဖြေရှင်းပေးမှာတင်နဲ့ကျွန်တော်လောက်ရမှာပါလေဖယားကိုချီးမွှန်းပါချီးမွှန်းရသခြင်းကိုစူစမ်းပြုတဲ့အခါမှာဖယားသခင်အလုံးလုံးလာတယ်မဟုတ်ဘူးလားတစ်ဖက်ကစီလာတောင်းတာကိုဖယားသခင်ပေါ်စေတယ်အဲ့ဒီလူတွေကိုချတယ်နှစ်ဘွဲစလုံးသွဲတယ်ပါလာတဲ့ပစ္စည်းဘသူအတွက်ချီးမွမ်းတဲ့လူတွေအတွက်ဟာလေလုယာအာမင်ဒါကြောင့်ရှိတဲ့နေရာကနေအစင်သစ်မတ်တရက်ဖခင်ကိုချီးမွမ်းဖို့ပြင်ဆင်ထားလိုက်အာမင်အွန်လိုင်းကခွန်အားယူနေတဲ့မိဘညီကိုမတော်မများအသင်းတော်များခက်ခဲပြဿနာရင်ဆိုင်နေရသောသူများဒီနေ့ဖခင်နှုတ်ဘတ်တော်ကသင်ကိုစကားပြောနေတယ်အဲ့ဒီပြဿနာအလုံးဖခင်ပြင်ရှင်းမယ်ကျွန်တော်လှုပ်ဆရာဖခင်ကိုချီးမွမ်းဖို့ပဲရှိတယ်ချီးမွမ်းရသခြင်းကိုစပြီးတော့ကြွေးပါပြီးတာနဲ့ကောင်းကြီးမင်္ဂလာတွေလိုက်သိမ်းပါဖယားရှင်သင်အတွက်ပြင်ဆင်ထားပြီးသားဟာလေလုယာဒါကြောင့်ရှိတဲ့နေရာကနေဖယားကိုချီးမွမ်းဖို့ကိုယ့်ရဲ့အသက်တာကိုအနှံ့ရအောင်အာမင်ပြဒနာကြောင့်မစင်စားနဲ့အခက်ခဲကြောင့်မစင်စားနဲ့ရန်သူကြောင့်မတွေးနဲ့စစ်မှုသည်သင်တို့တာမဟုတ်ဖယားသခင်တာဖြစ်ဖယားသခင်ဖြည့်ရှင်ပေးလိမ့်မယ်ကျွန်တော်တို့မလိုပါမလဲချီးမွမ်းပါအနောက်မှာနမိတ်လက္ခဏာနဲ့အာဟောပွဲအစင်သစ်ဆောင်နေယူဟာလေလုယာရှိတဲ့နေရာကနေအာလုံးမတ်တရက်ပြီးအသက်တာအသီးသီးကိုစက္ကရအာမင်အာအောဝေဖယားခင်မဆာခြင်းကိုမြင်တွေ့ရမှာဖြစ်တယ်။ဟာလေလုယာခနဆုတောင်းရအောင်။အဖနာမတော်ချီးမွမ်းနေ။ကိုတော့ကိုယေရှုတင်နေ။ကိုတော့ကောင်းမြတ်တယ်ကြီးမြတ်တယ်ဟာလေလုယာ။ဘောက်ကြီးတဲ့ဖယားဖြစ်တယ်။ဒီနေ့ကျွန်တော်တို့ယုံကြည်သူတွေတွဲကြုံနေတဲ့ပြဿနာအခက်ခဲတွေရမောဘအာမုံစိရာတောင်းသားများလို့ကျွန်တော်တို့အင်မတန်အားကြီးပါတယ်။ဖဖယားသခင်ကျွန်တော်လူအနေနဲ့ဘလို့မှမဖြစ်ရှင်းနိုင်ပါဘူး။ဘလို့မှသူတို့ကိုပြန်ပြီးတော့မခုခံနိုင်ပါဘူး။ဒါပေမဲ့ဒီနေ့နှုတ်ကပတ်တော်ရသောကြောင့်ယေရှုတင်တယ်။စေမူသည်တင်တို့တာဘုဖယားသခင်တာဖြစ်တယ်ဆိုတော့နှုတ်ကပတ်တော်အတွက်ချီးမွမ်းပါတယ်။ဒီနေ့ကနေစပြီးပြဿနာအခက်ခဲကိုစဉ်းစားပြီးတုံ့လှုပ်တော်သူများမဖြစ်ဘဲဖယားကိုချီးမွမ်းပြီးမှဖယားပြုမဲ့နမိတ်လက္ခဏာကိုမြင်ပြီးတော့ဖယားကိုချီးမွမ်းတော်သူများဖြစ်စေပါ။အာအောဘွေဖယားကိုတတ်ချင်းစိုလျက်ချီးမွမ်းလျက်ဖယားပြုမဲ့နမိတ်လက္ခဏာကိုမျှော်လင့်တတ်စေပါ။ကျေးဇူးတင်တယ်ကျွန်တော်မဆာအရောက်တိုင်းဒီပြဿနာထဲမှာအချိန်ကုန်သောသူများမဟုတ်ဘဲနဲ့ချီးမွမ်းကိုးကွယ်ခြင်းထဲမှာပါဝင်နေသောသူများဖြစ်ပါစေ။သခင်ယေရှုနာမ၌ဆုတောင်း၍အနံပါတဲ့ဖာဗျာ။အာမင်။အာမင်။သင်ပေကလူကိုနှုတ်ဆက်လိုက်ပါ။ဖယားသခင်ပြုမဲ့နမိတ်လက္ခဏာအတွဲအခုကလေးကတခြင်းဆိုပြီးစောင့်နေပါ။အာမင်။ God bless you.